ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီနဲ့သတင်းလုံးလက်ခွင့်ကိုဒါကျွန်တော်တို့ဒီချိုးပေါက်တာချင်းချောက်တာလို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဒီအနေအထားပေါ်မှာကျွန်တော်အတည်ငြိမ်ဆုံးတဲ့ကောင်းဆုံးကျွန်တော်တို့ဒီသင်ကောင်းပါမယ်ဘာလို့လဲဆိုတော့ဘယ်လိုလုပ်ခဲ့တဲ့သူကဘယ်ရာမှာကျွန်တော်တို့ကျွန်တော်တို့